တဘာဝပစ္စည်းနဲ့ထုတ်လုပ်တာပြီး chemical လုံးဝမပါဝင်တာကြောင့်ဗီရပ်စုကြိုတွေလုံးဝမရှိပါဘူးအဲကောင်ပါတဲ့အတွက်တောက်ပြင်လည်းအိမ်ငယ်မေတော့လေကလေးလေးတွေရောလူကြီးတွေပါတောက်သုံးနိုင်ပြီးရတာလေးမျိုးရှိတယ်လေကြောင်းလာတာချောင်းဆိုးတာတော့ပဲဖြစ်ဖြစ်ခွင်းနဲ့လေးမွှင်းနေလို့ပဲဖြစ်ဖြစ်အသုံးပြုနိုင်ပါလေ Free cash ရှိရလေ